ရခိုင်ပြည်နယ်တွင်အကြမ်းဖက်ဖြစ်စဉ်တွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားသူတွေထဲကမှပြန်လာဖို့အတွက်အဆိုပြုသူတွေထဲမှာဟိန္ဒူဘာသာဝင်တွေလည်းပါဝင်နေပါတယ်။အရင်ကဟိန္ဒူဘာသာဝင်400ကျော်ဟာပထမတုပ်ဖြစ်တည်တံ့ပြန်လာဖို့အဆိုပြုခဲ့ကြပေမဲ့အခုမှတော့ပထမတုပ်နောက်ပိုင်းကနေမှမွတ်စလင်ဘာသာဝင်တွေနဲ့အတူပြန်လာမှာဖြစ်ပြီးဘယ်အချိန်မှပြန်လာမယ်ဆိုတာကိုတော့အတည်ပြုနိုင်ခြင်းမရှိသေးဘူးလို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒီနေ့ပြန်လာဖို့စီစဉ်ပထမကျွန်တော်တို့ပြန်လာမယ်ဆိုပြီးကမ်းလှမ်းတယ်အခုတော့သူတို့ကဒီပထမတုပ်ရဲ့နောက်ဆုံးပေါ့နော်ဒီဟီလူကြီးပဲတက်မဟုတ်ဘူးချိုင်းမွတ်စလင်တွေလည်းပါမယ်အဲ့တော့ပထမတုပ်အနေနဲ့လာမယ်လာပြီးရင်အဲ့ပထမတုပ်ရဲ့နောက်ပိုင်းမှာတွဲပြီးတော့ဟိလူကြီးပါလာတယ်ဒီလိုမျိုးပြောတယ်ကိုဘက်ကနေလည်းပြောတာပေါ့နော်အခုတည်းကတော့ကျွန်တော်တို့ပုံစံတွေပြန်မပို့ရတဲ့အတွက်ကြောင့်ဘယ်နေ့ဘယ်အချိန်ရောက်လာမယ်တော့မသိဘူးသို့တော့ဒီတက်မှတ်တဲ့ဥပဒေဒီနည်းနည်းကသဘောတူညီရဆိုတော့ January လကောင်စလို့ရတယ်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကဘင်္ဂလီတသိန်းကိုမြန်မာနိုင်ငံဘက်ကိုပထမဆုံးအတုပ်ဖြစ်ပြန်လွှတ်မယ်ဆိုပြီးသတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်လို့တော့တရားဝင်စည်ရင်းပေးပို့ထားခြင်းမရှိဘူးလို့ပြည်ထောင်စုဝန်ကြီးကညှင်းဆိုခဲ့ပါတယ်။ပြီးခဲ့တဲ့2018ခုနှစ်နိုဝင်ဘာလအတွင်းမှာလက်မှတ်ရေးထိုးထားတဲ့မြန်မာဘင်္ဂလားဒေ့ရှ်သဘောတူညီချက်အရမြန်မာနိုင်ငံဘက်ကထွက်ပြေးသွားတဲ့ဘင်္ဂလီတွေပြန်လည်လက်ခံရေးလုပ်ငန်းစဉ်တွေကိုအခုဇန်နဝါရီလကုန်ပိုင်းမှာစတင်ဆောင်ရွက်မှာဖြစ်ပြီးမြန်မာနိုင်ငံဘက်ကအသင်းဖြစ်နေပြီလို့လည်းပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒီကျွန်တော်မှာအဲ့ဒီအတွက်ကိုကျွန်တော်ခဏခဏလေးဖြေတယ်။ကျွန်တော်နိုင်ငံသဘောတူစာချုပ်ရှိပြီလား။စာချုပ်အရာကျွန်တော်ဆက်လုပ်ပါမယ်။စာချုပ်အတိုင်းလုပ်ရမယ့်ကိစ္စအတိုင်းကျွန်တော်အကောင့်တွေပေါ်လာမယ်။ကျွန်တော်စာချုပ်အတိုင်းအသင့်ဖြစ်အောင်ကျွန်တော်ကြိုးစားဆောင်ရွက်မယ်။ဘင်္ဂလားဒေ့ရှ်ဘက်ပြန်လာမယ့်ဘင်္ဂလီတွေကိုပြန်လည်လက်ခံရေးလုပ်ငန်းစဉ်တွေကိုဇန်နဝါရီလကုန်ပိုင်းမှာစတင်နိုင်မှာဖြစ်ပေမဲ့လက်ရှိချိန်ထိတော့ပထမဆုံးအတုပ်မှာဘယ်လောက်ပြန်ပို့မယ်ဆိုတဲ့အကြောင်းကိုဘင်္ဂလားဒေ့ရှ်ဘက်ကအကြောင်းကြားခြင်းမရှိသေးပါဘူးရှင်။